lose ourselves like by then chase it dream my by hello ma khana thai ya ဘာဆောင်ပြောရမလားပြောပြောနေပါကဘာဆောင်ရဲ့ခိုင်ကြောင်လည်းထိဘွားပြောစရာကောင်းတာမနော်ကဘာဆောင်ရဲ့ပြပြောတတိယနေရာလိုက်ပြပြောတိတတိယရကဘာဆောင်လည်းတနည်းမျိုးရထားတာကဘာဆောင်ရဲ့ပြပြလည်းပြောမှာပါကဘာဆောင်ဆောင်ဖြစ်လို့စိတ်ကူးနေတာพี่พยายามเรียนตัวอาชาพี่ก็ซ้อมซ้อมตัวอ่ะลูบาพี่รู้แล้วกูป๊าเสียงลูตะโชเรไม่ก้าวในอัจฉริยะหมาหมู่นี่จังอ๋อแค่ว่าเส้นเสียริต้วยมานี่เนาะแต่ตรงแม้เป็นมะล่ะป๊าเสียงมันเปล่าเสียจริงนะสู้ฮะโอเคบาสักกะซ้ํามันเปล่ามีดาลิซิจิเมะดาซิเมะโอเคเลทส์โกซิเมะว่าจะตบพี่ม้อล่ะพี่ไอ้เปลี่ยนหน่อมั้ยป้าเสี่ยวดีเนี่ยไอ้หูไม่ใจกูล่ะหิงป้าเสี่ยวเงินๆลงมายอป้าเสี่ยวเหมือนเนี่ยดีโดเนี่ยแล้วไม่ปู่ไปอูล่ะไม่มีชื่อหรอกอ้าวเพเพยอเมี้ยเนี่ยทูตาเนาะมาเปิ่นมั้ยเนี่ยไอ้เปลี่ยนหน่อมั้ยฮะขนาดว่าจะมีหัวหน้าไอ้จริงๆเลยเฮ้ๆฮะนี่ดิมากระทาอยู่ป่ะพี่พยาต่อจ้ะเนาะโอเคเพเพยนี่ชินพี่อย่าชิคโคพี่รอบาสุริตองพี่ๆจ้ํามาบาสิช้ําตาบาสิพ่อเต็มมาไล่ได้ตะมีนี่พี่ๆอ่ะจ้ําๆมามาเนี่ยตะเป้ลูนาริโอคุตะยังตะมีนี่ฉีบขึ้นมาได้ที่อดุดูนี่ตั้วมาตะมีนี่พี่หลูหมดต่อแอะจิ่นตีละตะมายเนี่ยปิดสงเนี่ยเสี่ยวนก้องเตี่ยวเพียงลงมาตะมีกติไปเลยพี่I love you, Pepe. Pua Xiao? Pua Xiao, tu lo ne ti lo. Ti ba wo. Tariya da le shi twa lo ba. Ba tu tariya le. Pua wa nge rong a le le. Pepe ne tu lu phya twa ka bu. หลุเล่ตะมีตะบัดลงจ้องสาฤลงเนี่ยล่ะเนเน่တော့อบั้นผีทาวีมะล่ะปีดาบ่ปีเอ
တကယ်ဆိုရင်တမီးကစာခုပဲဆွဲရှိရပေကလူနာအတွက်ကောဆေးရုံအတွက်ကောနောက်ပြီးတခြားကိစ္စတွေအများကြီးဒါနဲ့တော့ဖေဖေကတမီးကိုဦးစားပေးစဉ်းစားပေးရနော်ဖေဖေဘဝမှာဖေဖေလူနာတွေနဲ့တမီးလေးကအဓိကဦးစားပေးဆိုရင်မိမိတို့လည်းအခုဖေးရသွားကြမယ်လေဟာမသွားပါဘူးအချိန်မနည်းလူပြီးလာခဲ့တာအခုတော့အချိန်တွေတော်တော်ကုန်သွားပြီပြန်ကြမယ်ဖိုးဖွားဆောင်မပြောတော့ဖိုးဖွားဆောင်ရဲ့ဖေဖေကိုတတိယရယ်ဆိုဖေဖေကအချိန်တိုင်းတတိယနေတာပါဖေးရသွားမှတတိယတာမဟုတ်ပါဘူးအဆိုရင်ဖိုးဖွားဆောင်ပြောမိမိဘာလုပ်ပေးရမလဲညီလေးပြောရင်ပဲတော်ပါပြီရှင်နော်လာသွားကြနော်ဟုတ်ဆောင်းမိမိရဒီနေ့လိုက်ပို့ပေးလို့ကျေးဇူးတင်ပါတယ်နော်။နောက်ကညီညီနေရမယ်နော်။ဘဘောက်ဆက်ရှော့တော့မလုပ်ရဘူး။ဟုတ်ကဲ့ပါဘဘောက်ဆောင်းကိုမိကတိပေးပါရဲ့။မိမိလိမ်မိုင်းကလေးလေးဖြစ်တဲ့ခါကျရင်ထပ်ပြီးလိုက်ပို့ပေးနော်။အားရတော့ပို့ပေးမှာပေါ့။ဒါပေမဲ့ညီညီနေရမှာနော်။ညီညီနေရမှာ။ဟုတ်ကဲ့ပါဘဘောက်ဆောင်း။မိမိကလိမ်မိုင်းကလေးလေးပါ။မိမိကညီညီလေးနေပြီးတော့ဘဘောက်ဆောင်းအားတဲ့နေ့ကိုတခြားစောင့်နေပါမယ်။ဟင်။မမီတူလည်းမရှိပါလား။အမေတို့တို့ကားနားရောက်နေပဲကြောက်သွားနေတယ်မြန်လာခဲ့တော့ဟာဒီနေ့အချိန်လေးတော်တော်ဖြုံးလိုက်တာပဲဒါပေမဲ့ဖူဖဆရာကိုပြောရမလားပြောပါဦးပြောပါတယ်ပြောပါကဲကဲဖူဖဆရာကိုပြောဆိုရင်လေဖူဖဆရာကမိမိကိုဒီနေ့လိုက်ပို့ပေးလို့မိမိကအရန်ပြောရဲ့ပြီးတော့ဖူဖကလည်းကျေးဇူးတင်နေနော်မိမိတက်တဲ့နာဖူဖအရန်ချစ်တယ်မမေတို့ပဲရှောက်သွားတာကြောက်တာကြားလာတယ်ခွဲ့ဒီလားလေပြည့်စုံသွားနေတယ်ဖေးရှင်နေချင်းရှိသေးလားအော်ရှိပါရဲ့တပည့်ရှိဟုတ်ကျွန်တော်ကတော့လေအဲ့ဒီဆရာမမကြီးရဲ့ research တင်ရကောင်းမယ်လို့ထင်တာပဲကြာကောင်းမယ်ဆရာမမရဲ့သဘောလည်းကောင်းတယ်အခုမဟာပွဲလွန်တက်တက်နေတဲ့ဆရာဝန်တွေစုဖွဲ့ပြီးတော့တဲတုံတွေအတွက်အဖြေရှာတင်ကြရတယ်။ဒါဆိုကျွန်တော်တို့တဲတုံတွေပြန်တတိရလာဘူးကသူတို့လက်ထဲမှာဖြစ်နေတာပေါ့။ကျွန်တော်ကတော့အဲ့ဆရာဝန်မကြီးကိုခုမကျေနပ်နိုင်ဘူး။ပြောရပြင်ခုချင်းပြန်ကောင်းမယ်လေးပါလေးနဲ့စိတ်ပျက်စရာကြီး။အော်အဲ့လိုလဲမဟုတ်လीဟာ။နေတို့ထင်နေမျိုးငါတို့လည်းထင်ခဲ့တာပဲ။ဒေါက်တာတို့လည်းစိတ်ဆိုးခဲ့တာပေါ့။ဒါမဲ့ကံတရားကဖြစ်ဖို့ကံပါလာလीဘယ်တက်နိုင်မှာမလဲသူလက်တမီလောက်တာမှမဟုတ်တာခုလဲကြည့်လीတို့မြည်လေးအတွက်ဆရာမမကြီးကအဆက်ဆက်ရအကုန်လုံးခုန်ညိနေတာခုကျော်ကျမစဉ်းစားမိတယ်ဟိုဒေါက်တာကိုလက်ဆောင်တစ်ခုခုပေးရင်ကောင်းမလားလို့မေးရဘာနှပေးခြင်းလို့လဲသူတို့ကတထေးဘက်ဟာကိုချူတော့ဘာများထပ်ပေးရအောင်မလဲဟုတ်တယ်အဲ့ဒီမျိုးအငငယ်မပြောလို့ပဲတထေးကျိပနေလို့ဖြစ်နေတယ်อ๋อไอ้หลูแลหมုတ်သေးอยู่ลิเฮ้ลักษณะไปแล้วซะงวยจี้เนี่ยส่งဖြတ်ตามาဖုတ်တာစေစနာမြစ်တာเนี่ยส่งဖြတ်တာလीဟုတ်တယ်အနေမျိုးဟုတ်တယ်ဟိုตาထောက်ခံလေဟမ်ဘာညာစကားပြောစေချင်တော့ဘယ်ဟိုဦးကျော်ကလည်းဟိုตาအဲ့အဲ့လေးဟိုကျွန်တော်อ่ะဟိုအိမ်မှာပြောနေတာလဲအချက်ပါပြီးပြောလိုက်ပြီလို့ဟာဟိုခုနကဟိုအနေမျိုးလက်ဆောင်ပေးမဲ့ကိစ္စလीအဲကျွန်တော်ထောက်ခံတယ်ကျွန်တော်ထောက်ခံတယ်အလိုလေးထောက်ခံဆန္ဒမဲလေးပြီးပြီးတော့အမှတ်လေးဝင်ယူလိုက်ပါအောင်တာလေးရေဟုတ်အော်ကောင်းလေးရေဆရာမပြန်ပြီလားဟုတ်ကဲ့ဆရာဟိုတမီးလေးတို့ကဈေးတွေဝယ်ရရှိလို့ပါကျွန်တော်အလုပ်တွေအားလုံးတော့လက်စားတတ်ခဲ့တယ်ဆရာအေးပါကွာသမီးရဲ့အခြေအနေကိုဘာထူးသေးလဲအခုဒီတော့ဘာမှမထူးသေးပါဘူးဆရာသမီးလေးရအိမ်ရထဲမှာနေရများလာတော့ဘာဆိုးရအောင်ဖြစ်ချင်လာပြီဆရာကျွန်တော်လေးသမီးလေးတော့တကယ်စိတ်မကောင်းဆရာပြန်ကောင်းလာမှာပါကွာမင်းအမရှော့နေနော်ဟုတ်ကဲ့ပါဆရာလုံးဆရာချက်လို့ဟုတ်ပြောလိုက်ပါဦးဆရာအ
ตีตอกกะเลตละทีนี้ยังล่ะเนาะไอ้เล็กๆเนี่ยเน้นๆเนี่ยอ่ะดูดิเฮ้ตีตอกก็ดีเล็กๆเนี่ยล่ะเด้บาเร่เม็นทมิเนี่ยอ่ะดูดิแหละบาเร่เม็นทมิเนี่ยอ่ะดูดิแหละเอาตีตอกตีตอกกะเลตละอะลุอะลุเปียงไล่นะว่าปูบิล่ะวะดิแม่ดีกองนี่อโถตะลောက်ตองเหมี่ยวเนี่ยสรอกอีกันน่ะบาโลจินโลแลไม่ติดอืมตาตาตาเตตุงโนซีโหนอกกอกตะตวาจินโลอ๋อ มาตั้วหย่าบ่มาตั้วหย่าบ่ซี้ยงสัวขนาดน่ะตั้วลูกก้านเนี่ยเนี่ยไม่ห่อบ่โอเคเอ้ยซี้ยงอ่ะนี่ยอกะโบฤกู้ไหลบะเน่ลุ่มมะเลยมาตั้วหย่าบ่ตีตอกก็แลเต็ดถั่วตั้วตะไงจินเลอุ๊ดเดอะม้าเลอุ๊ดตาเบ้าโหอะไรตอซ้ํามาหึลูกเลยอ่ะละตั้งลောက်ฉี่เตยเนาะเปียวไหลสะแกจี้สะแกเจินเนี่ยตีตอกก็แลตีตอกยอนล้อเนี่ยห่าโหงาหล่าล่ะงาตีเดเป้ไม่ตั้วล่ะเป้ไม่ตั้วล่ะเบ้ดาเบ้ ဖွားဆောင်ဖွားဆောင်ရဲ့ဖေဖေအပေါ်ဘသူတွေကမကောင်းကြလဲအဲအเจ้าနေမင်းမဖြူလို့ပြောထားတယ်တခြားအเจ้าပြောမဟုတ်ဘူးမိမိကဖွားဆောင်ပြောတာကိုနားမလည်လို့ပါဖွားဆောင်ရဲ့ဖေဖေအပေါ်ဘသူတွေကဘာမှမကောင်းကြလဲဖွားဆောင်ရဲ့ဖေဖေဟာလေစိတ်ထားတိတ်ကောင်းတာ တကယ်ကိုလည်းတော်တဲ့စေနာဖြူစင်းတဲ့ဆောင်တယောက်ပါနှလုံးဆိုတာလူခန္ဓာကိုယ်မှာအရေးအကြီးဆုံးအစိတ်ပိုင်းပဲနှလုံးရက်သွားရင်အားလုံးပြီးသွားတယ်ဒါမိတည်ဆက်ပြောပြဒါကြောင့်ကျန်းမာရေးကောင်းလေ့ကျင့်ခန်းမှန်မှန်လုပ်ရမယ်ဟုတ်တယ်မလား ဖေးသမီးကဖေးစကားတွေအကုန်လုံးအလွတ်ရနေတာဟုတ်ရတာပေါ့သမီးကဖေးမိသမီးပဲဟုတ်ပြီးတော့ယောဂဖြစ်လို့ကိုယ်စီရောက်လာပြီဆိုရင်ယောဂတက်တောင်ကြည်တင်ရမယ်သူတို့ယောဂတက်တာသွားပြီဆိုရင်ပျော်ကြပြုံးကြတာတွေကိုသမီးမြင်ရင်လေသမီးဖေးဖေးလိုပဲပြုံးတဲ့ကြည်နူးတက်လာလိမ့်မယ်လူနာတွေစီကအပြုံးရဘူးက ဖေဖေဆီအောင်ဝင်လောက်ရတဲ့အဓိကကြီးပဲချက်ပဲသမီးဖေဖေရလေအဲ့လိုစိတ်ကောင်းစင်နာထားတာကိုအခွင့်ကောင်းပြီးအတုံးချသွားကြတာအဲ့လူတွေမကောင်းတဲ့လူတွေဖေဖေကစိတ်ကူမှားတယ်ဆိုပြီးရှက်ခွဲတယ်နာမည်ဖြစ်ကြတယ်နောက်ဆုံးလိုင်စင်အသိန်းခံတိအောင်လုတ်သွားကြတာဖေဖေကအဲ့စိတ်နဲ့ပဲဆုံးသွားရှာကိုကကောင်းနိုင်လေ ดูได้หรือไม่ยอมไม่สิเนี่ยเฮ้ตรุยกมาได้เลยกูอ่ะยกมาบ่รู้ตะหยอดนัดส่องเนี่ยตะมี้หลูเนี่ยด้วยขอตะคาตะเลมาได้เบ็ดกูหยอดตั้วได้จ้ะเปัญญาดัดดิมาบีกောက်จิตบีสุยตุ๊เมียฤทธิ์แท้กูปูบีจောက်เสียกาวเนี่ยตะมี้ตะมี้บวมมาอะลุตะคู่ลุ้ดดอมเลยสุยอเมเรนนักขะซึนซา ก้าวเหม็ดเดะนะล้องหน้าเนี่ยอเมเรนซึนซาพี่รอจีบาลุซอมมาไม่เปลี่ยนไหนแม้งาตีบาเรตะยอสลีฤทธิ์ชี้ชาเรงาโกเวงาอเปลี่ยนไปเม ဟုတ်ကဲ့ပြီပါနော်မြင်မှုမလို့ပဲကျမဥထုံးမှာတမီးအငယ်မှာပါအေးတေးကေတာဝေါမြေကေတာဝေါတေးတေးတေးအကူကလည်းကော်ဖီလေးဝယ်တိုက်တဲ့ဟာပြီးတော့ဘလောက်မှလည်းဈေးကြည့်ရလည်းမဟုတ်ပဲနဲ့နောက်ဒါမျိုးမလုပ်နဲ့ငါမကြိုက်ဘူးထဲတုံးဒီမှာအလုပ်တွေအရင်ရှုပ်နေတော့ခေါင်းတွေလည်းနောက်နေတယ်လာပြီးမနောက်ရှက်နဲ့ပြေသွားသော့အပြင်းတော့မသွားပြရစေနဲ့ဘုရားဆရာမိမိဒီနားမှာပဲငင်းငင်းလေးထိ
Some of the Asian lips.
Should be the more who great assembly.